ဒါပေမဲ့ဆိုကဒီမှာနေပြီးကေ knowledge level ကို slide တကြ proof brand တိဆောက်လာဆိုလူကြီးမဟုတ်ဒီပိုင်းဟိုမြသား front ရောက်မယ်မဟုတ်ဒီပိုင်းတဖက်မှာလည်းနေပြီးကေ train ပြီးကေ account နေပြီး rate ပြပြီးကေလောက်လာလူကြီးမဟုတ်ဆို fight တဲ့ background arcan နဲ့နေပြီးကေ american ကိုလာနိုင်လို့မလား arcan style က arcan style american style ကနေပြီးကေဒီအားလုံးဖြေလို့ဆိုပါကျွန်တော်ကတော့လူမျိုးစာရိစရာခိုင်မွန်ကန်ဖရိုက်ပါတယ်ရေကဲဒီနေ့အာရခိုင်ပြည်မှာဒီရခိုင်ဂီတာနဲ့ရခိုင်အစိုးရတီတွေမြလာခရိုနဲ့ပတ်သက်ပြီးကဒီအာရခမီဒီယာကကျွန်တော်ကိုနေပြီးကဒီအမောင်တခြားရှိပို့ပြီးပါဆိုလို့နေပြီးကျွန်တော်ဒီဗီဒီယိုကိုနေပြီးကဒါဖရိကပီယာခရိုဖရိုက်ပါတယ်ရေကဲရခိုင်ပြည်မှာနေပြီးကရခိုင်အစိုးရတီမြလာရရခိုင်ဂီတာလည်းနေပြီးကတစုံတရာဒါ quality နေကြလာရဲဆိုတာနေထားဒီအမြောက်ကြီးအဖန် tracker တွေ pro ဆိုလာခဲ့ဒီဆိုဒီဒီအနေထားဒီရှိလာခဲ့ဒီပါနော်ဒီဘက်ကအရှမ်းရဲ့ဆက်ဆက်ပြီးဒီရခိုင်မှာနေပြီးကတကယ့်ကိုဂီတာနဲ့ပတ်သက်လို့နေပြီးကရခိုင်ဂီတာဒီမှာနေပြီးကအာရှေ့ကြပြီးကဝါရွန်နေပြီးကဆန်နှစ်ယောက်ပိုက်တဲ့တေးဆန်နေပြီးတေးတေးဆိုဒါဆရာဦးသက်မောင်နဲ့ဒီဘက်ကဆိုရဲဒါဆရာဦးလာမြောင်တို့ကိုနေပြီးဒီစကဝိုင်းလို့ဆိုတွေ့ရပါဒီဘက်ကဒီစကဝိုင်းဘီလာရဲ့ခါမှာနေပြီးပရိသတ်တီကလူငယ်အဆိုရတီကနေပြီးဇပ်ပတ်အလန်တွဲလာလေဆိုရဲအနုမယားဆိုထိန်ရှုံးလို့မရဆိုအဗန်ဒီထက်လာဆိုလိုစကားလေးအဲ့ရစရီရလည်းနေပြီးထိချုပ်ဖို့ဆိုဟိုပရိုရီနေပြီးအကျိုးတရားမှုတော့ကဟောမောဘာနာအဲ့ရပစကဒီထိချုပ်တယ်ဆိုစကားကိုနေပြီးကျွန်တော်လည်းမကြိုက်ဘာနာဂီတာမှလို့မဟုတ်ဇာနယ်မှာဖက်ဖက်ဒီထိချုပ်တယ်ဆိုမကြိုက်ကျွန်တော်လည်းနော်ရပစကဒီထိချုပ်တယ်ဆိုစကားကနေပြီးကျွန်တော်တို့ဒီမျိုးဆက်နဲ့ရှိပြီးကနှိုက်ပေါင်းရာနဲ့ရှိပြီးကအနိုင်ကျောင်းဘိုချဆူမိုးပြီးကအာနာရှောင်းဆန်ရီနေရာမှာဥဆောင်နေတဲ့စကားတစ်ခွန်းဖိုက်တယ်ထိချုပ်တယ်ဆိုတရားလည်းမကြိုက်ဆက်ပြီးဆိုလူပြောက်ကိုထင်ထင်ပြီးပြီရှုပ်လိုက်ပြဆိုလို့ရှိရင်ရလူဆိုရုံလိမရရရန်လိမရကတခုလုံးလိမရကဒီဘက်ဆိုကဒီဂီတာမှလည်းနေပြီးကထုံနေလကောင်းပြထင်ရှုပ်လိုက်ဖို့ဆိုလို့ရှိရင်ဒီ creative idea တိကနေပြီးကလုံးဝထွက်မလာရဒီကသူက limit လောက်လိုက်ဆိုဖိုက်ရသူရဲ့ tweak commotion စမ်းမွန်တိကို limit လောက်လိုက်ဆိုဖိုက်တဲ့အတွက်သူရဲ့ creative idea ကလုံးဝထွက်လာအောင်မရထင်ရှုပ်တယ်ဆိုစကားကိုကျွန်တော်လည်းမကြိုက်သူတော့ဒီ english ကမှနေပြီးက control ဆိုစကားလုံးကိုဘာသာပြန်ခါကျွန်တော်ကထင်ရှုပ်တယ်လို့ဘာသာမပြန်နဲ့ထင်ကွက်တယ်ဆိုစကားလုံးရှိပျော်ပြီးပြောင်းလိုက်ဖို့ပြောင်းပြီးတယ်အဲလှုပ်ဆောင်လိုက်ဖို့ဆိုရင်ပို့ပြီးကောင်းဖို့လို့ညောင်ပါကျွန်တော်ကဥမာကျွန်တော်တို့ဒီတိခေါင်းလှုပ်ဆောင်ပေးဖိုက်တိခေါင်းလှုပ်ခဲ့တယ်တိခေါင်းရိခဲ့တယ်တိခေါင်းဆူခဲ့တဲ့အခါမှာလည်းပဲဥမာတစုံတရာဥမာ over price over price တစုံတရာနေပြီကမာယွန်ခါဆိုရာပဲဖိုက်ဖိုက်တစုံတရာနေပြီကအဲကောင်းအောင်နေပြီဆိုပါဆိုလို့လေဒီဂီတာမှာလက်မခံနိုင်ဆိုအနေထားပဲဖိုက်ဖိုက်လက်ရှိဒီမှားလာရဆိုလို့ရှိကေ control take quick ပြီးလိုက်ဖို့ဆိုကေပုံမူကောင်းမယ် reality ဖိုက်လာဖို့ပို့ပြီးကောင်းမယ် reality ထွက်လာဖို့ပန်းတိုင်းတိကိုနေပြီးအလင်းအောင်မယ်ရောက်ခဲ့ဖို့ reality ပြောရရင်နေပြီးဂီတာတိထွက်လာဖို့ဖိုက်ရရင်လည်းကျွန်တော်ကနေပြီးထိတ်ရှုပ်တယ်ဆိုရစကတ်နေရမှာ control ကို think quick တယ်လို့နေပြီးဘာသာပြန်မနာလောက်ဆောင်ပေါင်းလို့မရောရရင်နေပြီး think quick ဆိုကနေပြီးပို့ပြီး reality ကောင်းဒီ reality ကောင်းဒီနေပြီးဒီထွက်လာဖို့လို့မပါဘူးနေပြီးဇဘက်ကလေးဆိုဒီမိဒီ international မှာကြားလို့ရှိကြတကယ်နေပြီးဒီနိုင်ငံတကာမှာကြားလို့ရှိကြ music ကိုလုံးဝ take show တယ်ဆိုနေပြီးလုံးဝမရှိ take show လို့မရ music ဆိုလွယ်လွယ်ဆိုလောက်ခွန်းပြရရင်ဆိုဘာနော်ဒီရပဲလွယ်လွယ်ခွန်းပြရဆိုကအဲ့နော်သူ guide ကြတယ်တူတော့ American style နဲ့နေပြီး Argentine style ကိုလာပြီးနှိုင်းလို့တော့မရကျွန်တော်တို့မှာဇဘက်ဆိုလို့ရှိကြ American မှာကြားလို့ရှိကြသူရဲ့ knowledge level ကို transaction တိဆောက်လာဆိုအရှေ့ကမှာတစ်ခါနဲ့ Saudi fact လေးလာရင်ပြောပါဦးဥမာဂီတာဆိုလေဂီတာနဲ့ပတ်သက်လို့ဖန်နေတတ်တယ်တရုတ်ဆောင်ဆိုလေတရုတ်ဆောင်ကြောင်းတီးတတ်တယ်စသဖြင့်ဒါတာဆိုလေဥမာဒါတာနဲ့ပတ်သက်လို့ဖန်နေတတ်တယ်ကွန်ပရာဆိုလေကွန်ပရာဥမာလိုက်တဲ့စသဖြင့်ပါနော်ရုပ်ဆိုတာသူကနေပြီးလုံးဝ train ပြီးတယ်ပြီးကဒီ level တခုတော့ route လာဆိုဖိုက်တယ်ပါနော်မြတ်သား front knowledge level တိကိုတဆန်းချင်းတိဆောက်လာလူတီဖိုက်တယ်ကျွန်တော်တို့မှကြားလို့ရှိကရောက်ပဲမဟုတ်သူကဥမာတိခေါင်းကိုဆိုဖို့ဝါသနာပါတယ်ဒီဝါဒနာပါစနဲ့ကိုစဉ်းစားထားဆိုကောက်ပြီးရီးကေကိုဂီတာမတိတဲ့ဆိုတော့မှနေပြီးတိတဲ့လူကြောင့်နဲ့နှင်းပြီးကေတိခေါင်းဘလိုလဲဒီခါတိခေါင်းဘလိုဖိုက်လာဒါပဲဆိုကေဒီမှာနေပြီးကေ knowledge level ကို slide တကြ proof brand တိဆောက်လာဆိုလူကြီးမဟုတ်တဲ့ဘိုင်းဟိုမြသား front ရောက်မယ်မဟုတ်တဲ့ဘိုင်းတဖက်မှာလည်းနေပြီးကေ train ပြီးကေ
account ni arithi prebi ke lou lai lu di ma haw so phai de background arkan lan ni ke american wo la nai lo ma arkan style ga arkan style american style ga ni ke american style phai de ya na ni ke chain shout de so saka de ni ke never tie ni na chain kwet so ga po bi ga le kaung ni thwet la pho lo da chano ma ba na ya ga never tie shan you never nine ni na ja lo shi ke ni re khain pe ma ho ma Pobolo ni guitar di amyai thwet la ya so do di amyai thwet la taw ha phai ni ya se lu se amyo mi paw lu paw ba na ya guitar ma so le chi ke amyai twi twi ya ya pa so ga de quality ko phai pyu de za lo et le so le chi ke rakhai pe ma music market creator di lo et de music ko phan ti bo a pi ke music market ko phan ti bo lu di market ko music market ko create lo bo lu di ni pi ke a ni pi ke de te te so di ni pi ke lo et de lo chan ma ba ya ba na ya ba so ga de marketing saka ne pro po so le shi ke customize key ba customize ne bi ke ba ma fight de sa bung tu ga ne bi ya ke de japan ga pro so saka ta khwan shi ba tu ga customer ko customize good lo pro tu ga customer so phara bya ya la click je customer so tu do ya bi ke de sa bung tu so ma rakhan pe lu tu so te khon na thong lu tu so da sa bung tu ke tu so ya ba so ga de sa bung tu so tu ga ne bi ke ba ti ဘာတဖရောလေးတောင်းစားတာရေပဲဆိုတာစားလုံးသူကကိုက်စော်ကိုစားလုံးပိုင်ကောရှေ့တို့မှာပိုင်မရှိအရေသိကောင်းကောမကောင်းကောနားထောင်ချင်နားထောင်ဖို့ကားရှင်ကားပလဲဖို့ပျော်ရှင်ပျော်ပလဲဖို့ရေရှင်ရေပလဲဖို့ဒါပဲဆိုစားလုံးသူရောင်းကားတယ်ကတ်စတမာကကိုက်စော်ကိုကိုက်ခွန်ရှေ့ရဲ့ဇောင်းတဲ့ကိုက်ကိုက်တို့မှာတခွလိပြဿနာမရှိဒီကဇာသူတို့မှာနေပြီကအဓိကတာဝန်ရှိလဲဆိုရယ် music market creator တိမနော် music ကို music creator တိ music ကိုဖန်တီးလူကြီးကတာဝန်ရှိတယ်နော်ဒီ customer တွေလက်ထက်ကိုအရေသေးကောင်းကောင်းနဲ့ကိုယ့်ရဲ့ music ကိုရောက်လာဖို့အတွက်ဇာလိုအဲ့လေဆိုလို့ရှိရယ်အဲဒီမျိုး music ကိုဖန်တီး music creator တိရောခိုင်ပြမလွဲတယ်ပါအဲဆိုတကယ်လို့ဒီ music creator တိအရေသေးကောင်းဝင်ပြီးတိတ်ခေါင်းရှိတိကိုဖန်တီးပြီးကကိုယ်ပေသူလူထုနေပြီးလက်ခံလာနိုင်အောင်နေပြီးလုံနိုင်ဖို့ဆိုလို့ရှိရယ်နောက်မှလိုက်လာဖို့ဒီ market follower တိ market nature တိကလည်းပို့ပြီးကကောင်းလာရအနေထားတိဖိုက်လာဖို့ပါဒါပဲဆိုရယ်ရှိကလူဒီကနေပြီးကောင်းမွန်ဖန်တီးလာခါမလို့နောက်ကလူဒီကလည်းနေပြီးကိုစတိုင်နဲ့ကိုမတူညီစတိုင်နဲ့လိုက်လာပြီးတိုင်အောင်နေပြီးရောက်ပါတောင်းလာနိုင်ပါလားရသနဲ့နံပါတ်နဲ့နေနဲ့ခိုင်ပွင့်မှာနေပြီးဒီ music creator တိနေပြီးလွဲတယ်ပါနော်ဒါပဲဆိုအရေသေးကောင်းကောင်းနဲ့နေပြီးတခေါင်းတိဖန်တီးပြီးရခိုင်ဒီစားသုံးသူရဲ့လက်ထစ်ကိုကောင်းမွန်အရေသေးတိဖြစ်ပြီးတဲ့နံပါတ်နဲ့ချက်နေနဲ့ music creator တိလွဲတယ်ဆိုတော့ပြောလိုပါတယ်ဒီနံပါတ်3နေနဲ့ကြားလို့ရှိခဲ့နိပညာနဲ့ဒီမီဒီယာအခန့်ကဏ္ဍပါနော်ဒီကဒီခိုင်မှာအစူရဒီရခိုင်မှာအစူရဒီဇာဖိုင်လို့ပေါ်လာလေရခိုင်မှာအဲ့လိုမဗမာမလေးမကဲပေါ်ရကဘာမလေးပေါ်နေစပြအစူရကဘာနာရပစကဇာဖိုင်လို့ဒီအစူရဒီဆိုပေါ်လာလေဆိုခိုင်ကနိပညာခက်ဖိုင်လိုက်ဥမာဒီအစူရအဲ့ကိုကြီးခိုင်ကျော်လုံးဒီအင်တာဗျူးတစ်ခုတွေ့လိုက်ရသူကတေခွန်လို့ဖို့အတွက်ရန်ကုန်ကိုတားလာရလေအပြီးရန်ကုန်မှာတစ်ခါနဲ့ရောက်မှာအဲ့ရောက်မှာဆအရှင်အကာကြီးယူပြီးတပိုက်ရှာလာတော့ရခါသာလာဖို့လာဖို့ကကောက်ခါခဲ့အရှင်ရပစကတေခွန်တပုတ်ဖိုင်လာဖို့ကောင်းခါခေဘာနော်ဒီနေ့ဒေရှင်ဒီကလာမှကြာလို့ရှိရင်လက်ထက်မှာဖုံးတလုံးရှိစတဲ့ကိုတစ်ခေါင်းတစ်ပိုက်ကိုလုံးလို့ရတယ်လက်ကနေမှာဖုံးတလုံးရှိကိုကလည်းနေပညာတော်တိတစုံပြတက်တယ်ဆိုလို့ရှိရင်ဖုံးနဲ့လုံးလို့ရတယ်ရောက်မှာမဟုတ်တော့မှနေပြီးကဥမာနေဆက်စတူဒီယိုတိဆိုလို့လုံးပြီးနေရာဒီကအမြောက်ကြီးဖဲလိုက်ရအခုကဒီပဲဆိုကဒီနေပညာ ground နေပြီးကဆိုတော့ဒီဆိုအမြောက်ကြီးပေါ်လာအဓိကတော့ regular ပါနေပညာခိုက်ကိုရောက်လာရတဲ့ ground နေပြီးကလောရကံရဆို regular တစ်ခေါင်းတစ်ခွေလုံးဖို့တစ်ခေါင်းတွေ round တားဖို့တစ်ခေါင်းထုတ်ဖို့ထွက်လိုက်တစ်ခေါင်းခွေတိကို light ပဲပြီးက round ဖို့အဆောဆောင်းနေပြီးကအမြဲကြီးအခါခေတိရှိပါအခုရှိမှာကနေပြီးနေပညာခိုက်ဖိုက်ပြတစ်ခွန်လောရဆိုတာကောင်းလွယ်ကူတယ်တပိတော့ဒီအခုခိုင်ချောင်းလုံး process တော့တခုရှိပါပြီးတော့ကျွန်တော်တို့ razor point ဆိုတာကခိုင်မှာဇာဖိတ်လို့ဒီအဆူတော်ဒီမြလာခဲ့လေဆိုပြီးသူကအရာတော့ပဲဒီလေအရာဝိုင်းမှာဒီပစကတစ်ခွန်ဆိုခဲ့ပါရဲ့ဒီပစကဝဲတငယ်ရှောင်းမော်တာဦးစမော်တာဦးဖဝဲမော်ကောက်ဆိုမလားဝဲတစ်ခွန်ဆိုလို့မအဆူတော်လောက်ဖိုင်နေဝင်ရက်ကောင်မဲထားအရာမှုနဲ့မဲထားဒီမိုးလုံးစနေရက်ကောင်တစ်ခွန်လာထုတ်တယ်အဆူတော်ဖိုင်ခါပါရပ်စကန်တိုင်းလေးရှိဆိုတော့ဟာ razor point ဆိုပါနော် razor point ဆိုလေဒီကတော့ရပ်ပဲဟောက်တယ်လို့တော့ pro ရဲ့သူတော့အဓိကဆူလုံးကနေပြီးကေဒီနေပညာ ground နေပြီးကေညလာရဆိုတော့ဒီရခိုင်တခုမှမပြတ်စမတခါနေရာဒီမှာလေးနေပြီးကေအဆိုဒီဒီညလာရခွန်ဖိုက်တယ်အပြီးနောက်တခုကနေပြီးဒီနေပညာနဲ့ media ဆိုမှာဒါ media တိကလေးပေါအောင်ပတ်သက်မှုရှိပါနော်အရှာကနေပြီးကေမကိုက်ကလေးနေပြီးတဖြည်းချီလောက်နေပြီး program ပါနော်ဒါ media တွေအနေနဲ့ဟုတ်မှရခိုင်ဆိုရည်တစ်ခေါက်တပုတ်ကိုထွက်လိုက်စွန်းနေနေပြီကေမီဒီယာတိကဇာလပုစောင်းနေအင်တာဗျူးပုစောင်းနေရကောင်လောင်းလာပြီးအင်တာဗျူးလုပ်ပြီဂျပန်ဝင်သမီးရပြီကနောက်ဒီ Facebook page တိ entertainment နဲ့သက်ဆိုင်နေနေပြီဒီ Facebook page တိကဇာလုပ်လေဆိုလို့ရှိကေတစ်ခေါက်တပိုက်ထွက်လာစွန်းနေရသူတစ်ခေါက်ကိုဒိုင်းစွန်းနေပြီသူက Facebook account ကိုတောင်းပိုက်တယ်ဟာအဆူရည်ဆိုတာမီတရီဘိုရှန်စတီပေါ့ဖို့နေပြီကေအခွန်လန်းတိစွန်းနေပြီအများကြီးရှိခါရ
ဒီပါဆိုတိခွန်တပုတ်ထွက်စနေနေပြီးခေတိခွန်တပုတ်ပေါက်ဖို့ဆိုတာတခုလည်းမခက်ဆိုတာအနေထားတခုရောက်လာဒါပါဆိုရင်နေ့ပညာခိုက်ပိတ်တယ်အပြီးကဲအန်တာတိန်မန့်နဲ့သက်ဆိုင်ဖေ့စ်ဘွတ်ပေ့ချ်တွေကတိခွန်ထွက်စနေတောင်းပြီးရဲ့နောက်တော့မီဒီယာတွေကနေပြီးတိခွန်တပုတ်ထွက်စနေအင်တာဗျူးပေးဆောင်နေရပါဆိုတာတိခွန်တပုတ်လုံးစနေနှာပြီးကြည့်ပေးဆိုတာတခုလည်းမခက်ရပါဆိုရလောက်အနေထားကြီးကိုရ
ဆွဲရပါအပူသဘောနဲ့နေပြီးလူဖွဲ့စည်းကိုမလွန်တဲ့ဖို့အပူသဘောနဲ့တယောက်တယောက်ပူပေါင်းပြီးခင်နေပြီးပရော့ဆူတဲ့ဖို့ဆိုကောင်းအရေကြီးလာဟိုကဒီတေးစာဥသံမောင်ရိုးနေပြီးခင်ဒီဆာဥလမ်းမြောက်လောက်လိုက်တဲ့စကပိုက်မှာဆိုပြီးရှိခဲ့ဝဲအစိုင်းဒီယာနေပြီးငရိုးကိုထိန်ချုပ်ဖို့ငရိုးကလူငယ်လွယ်လပ်စွာပြန်ဆိုင်ဖို့ဆိုတာနေပြီးအတွေ့အရှိပါနော်ကျမမမမင်းနဲ့နေပြီးဩဒီဆာဥဆိုတာတကယ်ဒီသဘာရှိရဲ့အတွေ့အကြုံရှိရဲ့နောက်ထပ်ဒီအောင်မောင်ရေတေးကြီးဆိုနေပြီးလူလက်ပိုင်းဆာဂျီဒီနဲ့ပူပေါင်းပြီးရဲ့အဲ့ဒီငရုပိုင်လူငယ်တွေအတွေ့အကြုံရှိလူငယ်တွေကိုထိန်ကွက်ပြီးလာဆိုလို့ရှိရင်ငရုပိုကောင်းရင်အနုပညာတီးပိုကောင်းရင်နေပြီးဂီတာတီးကိုတေခေါင်းတီးကိုဖန်တီးနိုင်ဖို့ဆိုတော့အတွေ့အရှိတီးအပူသဖောင်းနဲ့ခရပြီးဆိုတာပို့ပြီးကောင်းဖို့ဒီတဖာကလေးဒီဝါရောအဆူဒဂရီတီးတေဝဆာဂီတီးအနေနဲ့တေဝဆာတီးတေဆူဒီနေပြီးအနေနဲ့လူငယ်တွေအပေါ်မှာလည်းနေပြီးကေတခါနဲ့မှန်မှန်ကန်ကန်စိတ်ရောစေနာရောအမှန်နဲ့ဝေဖန်ပြီးဝထောက်ပပြီးဖို့ last week ခေါ်ဆိုတာနေပြီးပို့ပြီးကောင်းဖို့လို့နေပြီးမြောင်ပါနော်ဒါပြီးကေဒီဖန်ရဲ့ interview တို့မှာကျွန်တော်တွေ့လိုက်တယ်သူကလည်းဒီဗမာပြည်မှာ show ပေးလာခါနေပြီးကေဒီရခိုင်အစိုးရဒီ sorry ဒီနေပြီးကေဒီဗမာဝါရောအစိုးရ greedy နေပြီးနှိမ်စွတ်ဒီမတူမတန်နေပြီးကေဆက်ဆန်စွတ်ဒီကိုခံရပါနော်ဒီပဲဆိုတာနေပြီးတစ်ဖက်ကနေပြီးဒီကျွန်တော်တို့မှာဒီဝါရောတေးတေးဆိုဒီနေပြီးကေစာဂီဒီဖက်ကလည်းနေပြီးဒီလူငယ်တွေကိုစိတ်ရောစေနာရောအမြင်နဲ့ဆွေးခေါ်ဖို့လိုတယ်စိတ်ရောစေနာရောအမြင်နဲ့တင်မဲ့ပြဖို့ဆိုနေပြီးအပူသဖောင်းဆိုရင်လူငယ်တွေကလည်းနေပြီးငရုကိုပို့ပြီးကောင်းမွန်စီချောင်းလို့နေပြီးကေထိတ်ကွက်ပြီးရောအနေထားတစ်ခုနဲ့နေပြီးကေကောင်းမွန်မယ်နေပြီးကေရပါမြောင်ဖို့စကနေပြီးပို့ပြီးကောင်းဖို့ဒါပဲဆိုလို့ရှိကအခုရခိုင်အစိုးရတိကလေးအများကြီးတည်းအပေါ်ခင်အားဆိုနေပြီးအပိုင်းဒီရှေ့ညလည်းညလာပါတချို့တောင်းအရေရှန်ရှိနေပြီးဒီလူအစိုးရရှိတိရှိအဖန်လေးကောင်းရဆူဖိုးလေးတက်တယ်ရပါဆိုရှေ့တိကလည်းနေပြီးစိတ်ပြတ်မလောက်ဖို့လို့ရရှေ့တိကိုလည်းနေပြီးစိတ်ပြတ်မလောက်အောင်လူကြီးတွေနဲ့ပရော့ဆိုပြီးကဆွနေပြီးတွေ့လက်တွေ့ခေါ်ဖို့ဆိုလို့ရှိကပို့ကောင်းရဂီတာရခိုင်ဂီတာဖိုက်လာဖို့ဆိုကိုဒါပရိုဂရမ်ရနဲ့ကျွန်တော်အရှယ်လေးရှန်နဲ့ဒါဆွနေလာဆိုဖိုက်ပါရယ်အားလုံးကိုကျေးဇူးတင်ပါတယ်Araka mandira pura